ကိုဗစ် -19 ကရောဂါကာလအတွင်းအဆက်အသွယ်ရှိနေတဲ့ရခိုင်ရဆက်ပုံမရေးကြည့်တယ်ကိုခန်းစားနေရပြီးကျွန်တော်တို့ရဲ့မိသားစုဝင်များတငယ်ချင်းများနဲ့လူမှုအသားအဖွဲ့များဘေးကင်းချက်မှန်နေကြောင်းသိကြရလိုအပ်ပါသည်ကျွန်တော်တို့ဒီနောက်ဆုံးမှာကိုဗစ် -19 နဲ့ပတ်သက်တိကျသည့်အချက်အလက်များကိုအချင်းချင်းမျှဝေရန်စူးစမ်းနေခြင်းတွင်အချက်အလက်များပြားမှာလွဲမနေခြင်းသို့မဟုတ်မမှန်ကန်ခြင်းတို့ဖြစ်နေကြပါသည်ဤမမှန်ကန်သောအချက်အလက်သို့မဟုတ်လုံခြုံသတင်းနှင့်သတင်းမှားများသည့်နေရာမျိုးမျိုးမှလာသည် Social Media WhatsApp သို့မဟုတ် Twitterကြားကြားသူများထဲမှာသူမဟုတ်တငယ်ချင်းသူမဟုတ်မိသားစုနဲ့စကားစီပြောဆိုခြင်းမှလာနိုင်သည်။လုံချဲ့တဲ့တဲ့တဲ့မှာတော့အကြာရှိခြားနားချက်အကြောင်းနဲ့နှစ်ခုစလုံးကြီးဘာကြောင့်အနေဖြစ်နိုင်လဲဆိုတော့ပြောပြကြည့်ရအောင်။လုံချဲ့တဲ့တဲ့ဒီမှာရပြီးလွဲမစီရင်ရွေချက်ပြမျှဝေသည့်အချက်လက်ဖြစ်သည်။သိပ္ပံနည်းကြတဲ့တဲ့တခုကိုဒုံစရမှယူဆောင်လာကချင်းချောက်မှုအဖြစ်သို့ပြောင်းလဲလိုက်ပြီးလူများကာကွယ်ဆေးမထိုးစေရန်ရွေချက်ဖြင့်ကာကွယ်ဆေးဖြင့်မဆိုင်သောချက်လက်များစွာကိုလုံချဲ့တဲ့တဲ့ဖြင့်ဖန်တီးကမျှဝေခြင်းဖြစ်သည်။ဥပမာအားဖြင့် microchip များသို့မဟုတ်ခြေရကကိရိယာများအကြောင်းလုံချဲ့တဲ့တဲ့များကိုကြည့်ကြပါစို့။ဒီပညာကွန်ပဏီတစ်ခုရဲ့ပိုင်ရှင်ကမိသူကကာကွယ်ရှိထိုးပြောင်းပြနိုင်တဲ့ digital element များတရရွတွေလုံနိုင်ကြောင်းပြောကြားချိန်မှာအီမဟုတ်မှန်တဲ့များစတင်တာပါသူဆိုလိုတာကလူအများကာကွယ်ရှိထိုးထားတာကိုပြသတဲ့ electronic service တွေကိုပြောတာဖြစ်ပြီးခန္ဓာကိုယ်ထဲကိုထည့်ဖို့ပြောတာမဟုတ်ပါဘူးသို့တော့လူများသည် social media post များတွင်သူတို့ကြားခဲ့တဲ့အရာကိုလွဲမှောက်သောနည်းဖြင့်ပြောင်းလဲဖန်တီးမျှဝေလိုက်ပြီး COVID-19 ကာကွယ်ရှိတဲ့ microchip များပါရှိသည်ဟုအတိတ်ပဲဖွင့်ဆိုလိုက်သည်ဒါဟာမှားပါတယ်တရင်မှသည်မှားရင်တော့လည်းလက်ပြားရည်ရွယ်ချက်မရှိပဲမျှဝေပါသည်ဥပမာအဖြစ်တင့်ဦးလေးဒီ microchips များအကြောင်း post ကိုမြင်ပြီးလူများကဘေးကင်းစရာကူညီပေးနေသည်ဟုထင်ကမျှဝေနိုင်ပါသည်။အခြားနိုင်ငံမှနေထိုင်သူမိသားစုများသည် US ကျွန်ုပ်တို့၏အတွေ့အကြုံနှင့်မသက်ဆိုင်သည့်၎င်းတို့၏အတွေ့အကြုံမှအချက်အလက်များကိုမျှဝေနိုင်သည်။ဒါတွေကလူတွေကိုနားလည်မှုလွဲစေနိုင်ပါသည်။ဥပမာအဖြစ်အချို့နိုင်ငံရှိလူများသည် US ထက်ကာကွယ်ဆေးတစ်ချိန်နှင့်တစ်ချိန်ရဆောင်ရခြင်းပိုကြာသည်။ပိုမျိုးကွဲများအကြောင်းကာကွယ်ဆေးမှသို့မဟုတ် microchips များမှ COVID-19 ကူးစက်ခြင်းသို့မဟုတ်နိုင်ငံများရှိဆွေမျိုးများထံမှမမှန်ကန်သောသတင်းများအစရှိသည့်တို့ကိုလူများသည်သိအပ်အရေးကြီးသည်ဟုသူတို့အနေဖြင့်ထင်မြင်သည့်အရာများကိုအမဲမျှဝေပါမည်။ထို့သောသတင်းအစ်တစ်ခုကိုကြားရတဲ့အခါသင်ဘာလုပ်နိုင်သလဲ။သတင်းကိုအတိမပြုနိုင်ပါကမှန်နေရင်တော့အခြားသူများနဲ့မမျှဝေပါနဲ့။ထို့သောပြုခြင်းကအခြားသူများထံမှားယွင်းသောအကြောင်းအရာများမျှဝေခြင်းဖြစ်စေနိုင်သည်။အောက်ဖော်ပြပါကဲ့သို့သောမိကုံများကိုမိပါ။အဲ့ဒါဘယ်ကကြားတာလဲ။ဤချက်လက်ဤမူရင်းစမြစ်ကဘယ်ကလဲ။ဒါကကျွန်ုပ်နဲ့ဘလို့သက်ဆိုင်တယ်လေ။တင်ယုံကြည်ရသောသတင်းရင်းမြစ်ကိုတွားပါ။ဥပမာအားဖြင့် CDC ၊ဒုမဟုတ်တင်ကြမာရေးဌာန website တွင်အချက်အလက်များကိုရှာဖွေပါ။ဒုမဟုတ်တင်ယုံကြည်ရသောဆရာဝန်၊စီးပွားပညာရှင်၊ရဲရဲကျမရေးဝန်ထမ်းဒုမဟုတ်၊သူနာပြုတအုပ်ကိုမေးမြန်းပါ။ကျွန်တော်တို့ဒီ COVID-19 အကြောင်းကိုနိုင်စင်ပုံမလေးလာနိုင်ပါသည်။ကျမရေးဌာန၏နောက်ဆုံးပေါ်နှင့်အတိအကျဆုံးအချက်အလက်များအတွက် doh.wa.gov/vaccinefactsburmese ကိုဝင်ရောက်ကြည့်ရှုပါ။